ရှန်ကုန်ကနေတင်ဆက်ပေးမယ့်သတင်းကြောင်းကတော့ဆွေမျိုးတဟာတရုတ်မြန်မာတူဆုံနေပြောနေဦးပွဲတော်တရုတ်နှစ်တကူပွဲတော်ကျင်းပတဲ့သတင်းဖြစ်ပါတယ်။ဆွေမျိုးတဟာတရုတ်မြန်မာတူဆုံနေပြောနေဦးပွဲတော်2024ခုနှစ်တရုတ်နှစ်တကူပွဲတော်ခမ်းနားကိုဖေဖော်ဝါရီ4ရက်နေ့နံပိုင်းကရန်ကုန်မြို့အလိုမျိုးနဲ့ရန်ကုန်တရုတ်ယဉ်ကျေးမှုစင်တာမှကျင်းပကြောင်းသိရပါတယ်။ဦးစွာရန်ကုန်တိုင်းဒေသကြီးဝင်ကြီးချုပ်ဦးစိုးသိန်းနဲ့မြန်မာနိုင်ငံဆိုင်ရာတရုတ်နိုင်ငံတန်မကြီးမစ္စတာချန်ဟိုင်းတို့ကနဂါယုတ်အားနှုတ်ခေါ်ကြပါတယ်။အဲဒီနောက်ချင်းသေးနှင့်နဂါအကများဖြင့်တင်ဆက်ကြပြီးပျော်ရွှင်ပွဲတရုတ်နှစ်တကူမိတ်ဆက်ဗီဒီယိုအားပြသပါတယ်။အဲဒီနောက်မြန်မာနိုင်ငံဆိုင်ရာတရုတ်နိုင်ငံတန်မကြီးမစ္စတာချန်ဟိုင်းကအဖွင့်အမှားစကားပြောကြရာနေဦးနှစ်တကူပွဲတော်ဟာတရုတ်တက္ကသိုလ်အရာတရုတ်ရိုးရာနှစ်တကူဖြစ်ပြီးတရုတ်လူမျိုးများ၏အရေးပါဆုံးရိုးရာပွဲတော်ဖြစ်ကြောင်းပျော်ရွှင်ပွဲတရုတ်နှစ်တကူလှူရှားမှုအစီအစဉ်ဟာပျော်ရွှင်ခြင်း၊ညီညွတ်ခြင်း၊ဝေမျှခြင်း၊စုမုံကောင်းတောင်းခြင်းတို့ကိုသဘောဆောင်ကြောင်းနဲ့ယခုနှစ်ပျော်ရွှင်ပွဲတရုတ်နှစ်တကူ၏လက်ကောက်နဂါးဆိုတဲ့သဘောဟာငြိမ်းချမ်းပျော်ရွှင်ခြင်း၊မင်္ဂလာပေါင်းနဲ့ပြည့်စုံပြီးဆန္ဒပြည့်ဝသောတရုတ်ယဉ်ကျေးမှုကိုလက်ဆင့်ကမ်းဖော်ဆောင်ပေးမှဖြစ်ကြောင်းတို့ကိုပြောကြားပါသည်ဆလဘီရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးစိုးသိန်းကအမှားစကားပြောကြရာတွင်မြန်မာနိုင်ငံနှင့်တရုတ်ပြည်သူသမ္မတနိုင်ငံတို့ဟာနှစ်နိုင်ငံဆွေမျိုးပေါက်ဖို့ချစ်ချည်ရင်းနှီးမှုနှစ်ကာလကြာမြင့်ပြီးဖြစ်တဲ့အတွက်နှစ်နိုင်ငံရင်ကျေးမှုများဟာလည်းအပြန်အလှန်ကူးလူရှက်နွယ်လျက်ရှိကြောင်းတရုတ်နိုင်ငံနှင့်ကမ္ဘာတဝန်းတွင်ရှိကြတဲ့တရုတ်လူမျိုးများနှင့်မြန်မာနိုင်ငံတွင်နေထိုင်ကြတဲ့တရုတ်လူမျိုးများအားလုံးရှင်လန်းချမ်းမြေပါစေကြောင်းဆုမော်ကောင်းတောင်းပါကြောင်းတို့ပြောကြပါသည်အဲဒီနောက်မြန်မာနိုင်ငံဆိုင်ရာတရုတ်နိုင်ငံတန်မကြီးနဲ့ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်တို့ကဆွေမျိုးတဟာတရုတ်မြန်မာတူဆုံနေပြုံနေဦးပွဲတော်တရုတ်နှစ်တကူပွဲတော်ကိုမောင်းတီး၍ဖွင့်လှစ်ပေးကြပြီးစင်တာတွင်ဝူရှူးတရုတ်ပြတင်ဆက်နေမှုနဲ့ပြပွဲအစီအစဉ်များကိုလေ့လာကြည့်ရှုကြရလို့သိရပါပါတယ်ရှင်ဒီသတင်းကိုတော့အောင်မြင့်ကပေးပို့လာတာပါ